Κόκκινα είναι αθενήμα. Τι όλα διάβολα. Κάνα κοντίτι λίλι, κόκκινα, κόκκινα κάνα τελί, αμούρι τσόνε λί. ตุ๊แลอ่าสตองจีตองลุงจังกูอาจารย์ก็ลงเตียนเมตะเกะตุ๊แลกูอาจารย์ยาลีเนี่ยกว่านี้ก็จ้าอู้เลยก็จ้าอู้ตุ๊แลนี่นี่ต้องเปลี่ยนมาจ้าอู้เลยก็ได้ก็ได้ตาเนี่ยอสรเลยจ้าตาอสรมะห่อกูเมตะเลยอ่ะมะตาเมตะเลยอ่ะ ยอดจ้าได้เนาะน่ะต้องโหดยอดได้ยอดจ้าเว้ย ยอดเลยไม่ยอดเลยมากเฮ้ยเต้ยเลยย้ายไล่ตากว่าเออเออเต้ยย้ายเลยเต้ยย้ายไปตรงตรงก้านี่อ่ะเออกะกูขึ้นไล่ไม่ย้ายไม่ติดกูขึ้นไล่ไม่ย้ายไม่ติดเนาะลูกอ่ะเนเนเลยกองแล้วเต้ยเลยกะแล้วกะจัดเลยเนเนเปียงตองตองน้องตอกตอกเขาตอกเอาบ่เอ้ยเลยลงเด้อซอกูขึ้นไล่ไม่ย้ายโอเคป่ะงาတော့ ကျွန်တော်တို့ group A ရဲ့ညနေဖုန်းရှင်ဆယ်လီရဲ့ဖြော်ပေမှုပဲဖြစ်ပါတယ်သူတို့တွေကိုကျွန်တော်တို့လက်ခုပ်တွေအခြေအသေးပြီးတော့တစ်ခါတော့အားပေးပါဦးခင်ဗျာဒီမှာဟဲ့အဲ့လောက်ပေးရမယ်ဟဲ့အားပေးရမယ်သူတို့လည်းငါတို့တန်မမမြင်ငါတို့လည်းအားပေးပါဦးဟုတ်တယ်အဲ့လောက်ပေးပါပြီလားဟဲ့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 
내려 보면 또로 유화 봐라. 나 니니 유화래. 내가 아까 내가 라모 내가 유화 내가 유화 편. 내가 유화 편. 깨 럽바. 띠마 떼야. 아 띠마 떼야. 메이마 마 그. 메이마 마. 메이마 마 그. 또 내가 말로 되나 메이마 마 그. 짜이다라. 또 뭐라. 또 따짜이래 뭐. 따짜이래 또 와지. 나 뭐 나 와 따짜이래. 에로 묘보 너. 또 깨짜이라고 또 깨이라고 그래. 블루이로. 힌스가 저지야. 깨 블루래. 쓰리라. 깨 럽어. 자. 너네가 군이 돼 봐. 힌스디. 야, 얘기해. 자, 얘기나 봐. 저가 자, 저번에 유마만
ြောတယ်တော့မှမပြောဘူးဩကြားဆိုပေမဲ့တော့မှမပြောဘူးတော့မှမပြောဘူးမျိုးမှပြောတာဩဒုက္ခပဲမျိုးပြမျိုးပြကြားပေါ့မျိုးကြားပေါ့မျိုးပြကြားကြားတော့တော့ပြောဒုက္ခပါပဲကြားရေကောင်းတယ်ကောင်းတယ်ကြားတော့ပြောမှာလေဘလို့မျိုးမှပြောတာလေမျိုးမှမျိုးမှမွေးလို့ရပြီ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 ကြားရပြီအဲ့ဒါကြီးကဘလာကြီးနဲ့ညီထုတ်ခေါင်းလားမသိဘူးဒုက္ခကဲအဲ့တော့ကျွန်တော်တို့ရဲ့ဆယ်လီဆိုတော့ကြီးသူတို့နည်းနည်းစီ hints ပေးတယ်ခမန်းလို့ရပြီလားခမန်းလို့ဒီကတော့နည်းနည်းပါမေးခွန်းလို့ပဲโอเคโอเคပြည့်တက်ကြီးအောင်ခမန်းလို့ရပြီလားခမန်းလို့မရသေးဘူးဆိုရင်လေဘာမှစိတ်ပူစရာမရှိဘူးเนาะခမန်းလို့ရအောင်အစီအစဉ်လေးလုပ်ပေးမယ်เนาะတယောက်ချင်းစီကိုတယောက်ချင်းစီကိုဒိုင်းလေးဦးကနေပြီးတော့တမနစ်အတွင်းမှာကိုတိနိုင်နဲ့တိကျင်နဲ့မေးခွန်းတွေကိုကိုရစုံတော့တယ်လေဟုတ်ပြီလေ yes စုံတော့ဆိုโอเคမပဖြစ်နေတာကြီးကိုမေးကြည့်နေကိုခဏကျွန်တော်ပြောဦးမယ်ခဏလေးဟာဟုတ်เนาะတမနစ်အတွင်းမှာတိတိမိမိနဲ့အကုန်တိအောင်မရမှာနော်အေးအစင်းပြပြလားပြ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 ချင်းသေးလားတင်းတယ်စရမယ်နော်စရတကယ်လားတကယ်ပေါ့စပြီဘသူအရင်မေးလဲဒါပေမဲ့သူတို့ကစကားမပြောဘူးနော်အေးလေဘာလို့မှလဲဟုတ်တယ်ဆိုရင်ခေါင်းငိမ့်မယ်မဟုတ်ဘူးဆိုရင်ခေါင်းခါမယ်ဒါပဲအမှန်တိုင်းပြောရမယ်နော်အမှန်တိုင်းမှန်တိုင်းလေလိမ်ပါမလားအမှန်တိုင်းပြောရမယ်လေဘာမှဟဲ့တို့တို့မလုံးနဲ့လေတို့လို့ဆိုတို့လို့တို့လို့ဆိုโอเคအစင်းပြပြလားစင်းနေပဲโอเคအဲ့ဒါဆိုရင်ဘသူစပြကဘာကြီးဘောမှာလာရွနေတယ်조다조다조다리에싸라이베오케이싸비요메로야바비메메메따뚜시라카나고마에패션러가래야라카다띵산라고네띵산불라야이불라까산니아디라저러네저러네페이스북마땡게진라프렌라호라호데호데하디하디하디바이데로바이데로가래브라메တို့ရိုက်ဘူးလားလို့ကိုနဲ့ဟောချိပါကျင်လို့တဲ့ဟုတ်လားဟုတ်ပြန်ပါဘူးဘာဖြစ်လို့ဖိင်းတို့ပြောတာဘာဖိင်းလာပြောဟဲ့လေးတဲ့ငယ်လားဘာလေးတဲ့ငယ်လားတို့တော့ငယ်မှာပေါ့အမခိုင်လေးတဲ့ငယ်နေတယ်နော်အော်ထုံးထုံး90စက္ကန့်ပဲကျမတို့ထုံးထုံး crash လာကိုထုံးထုံး crash လာငါ့ကိုတားစေတော့90စက္ကန့်အမအချက်ပြလာလို့ချင်းတွေကစားလာချင်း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 ပေါက်လာတယ်မင်းနေချက်ပြသေးကြလားနင်းနေစော်ရဲအင်းအောင်ရှိလားနင်းနေစော်ရဲကလေးမင်းရောက်လေအဲ့နော်အဲ့နော်ရှိလာပြီကလေးတော်တော်ကြီးလားဘာကြီးကလေးတော်ကြီးကလေးတော်ကြီးလားဘာပြောနေအာပုံကြိုက်လားအာပုံမိကအစားစားပြောတာနော်ဘုံပြောတာဝမ်းရှားပါပြီချိန်တစ်မိနစ်ပြည့်သွားပါပြီပြည့်သွားပါပြီနော်ဟုတ်ပြီအခုဘယ်သူလဲလာတီကိုဂျိုသားဟုတ်မေးရမယ်မေးခွန်းပြီးသွားပါပြီကျွန်တော်ထင်ပါတယ်ဒီလောက်မေးမလီမခိုင်လေးပြောဘူးမခိုင်လေးမခိုင်လေးတိနေပြီကျွန်တော်တိရာဆိုတော့မရှိဘူးတဲ့ကလေးပနေရလို့ဆို3ယောက်ပဲအခုအမှန်တမ်းမပြောဘူးလေအဲ့ဘလို့လို့ခံမလို့ရမှာလဲမတရားဘူး तू ကလေဦးရာလေကဲလားဆိုရင်ကျွန်တော်ရဲ့ဆယ်လီစုံတော်ကြီးနောက်တစ်ယောက်ကိုမေးခွန်းမေးဖို့တမနစ်အချိန်ရမယ်အစင်းသစ်ဖြစ်ပြီလားဖြစ်ပြီအဲ့ဒါဆိုရင်ဘသူအမေကောင်းမလဲအဲဒါဆိုရင်တော့အသားမှာဝတ်မိမမအကိတ်ဆိုရဲနော်တဏ္ဍာရီရဲ့နှကားကိုမင်းလှရှာပါပြီမိမလည်းရကြလားမိမဟုတ်တယ်နော်အဆိုးတော့လားအဆိုးတော့လားအဆိုးတော့မလားဟဲ့ဟုတ်တယ်ဟုတ်တယ်ဆိုးတော့ဆိုးတော့အဆိုးသိကိတာအဖွဲဝင်နေရလားအိမ်တော့ရှိလားအပြုတ်လားအသက်30ကျော်ပြီလားအသက်30ကျော်ပြီလားနင်းနေတယ်နင်းနေတယ်28နှစ်တယ်အာဘီယာကြိုက်လားဘီယာမောဇေကြောတက်နေရလားအမှန်တည်းမခီးသွားဘူးလားအမှန်တည်းမခီးသွားဘူးလားအမှန်နဲ့တူခီးသွားဘူးလားအမှန်တိုင်းပြောတော့သွားဦးလေသွားဦးလေလုံးဝမသွားစက္ကန့်30အနုပညာလောကတွေကိုငငယ်လေးတည်းကဝင်တာလားမဟုတ်ဘူးမနေရမှာလေအတူတူချင်းစော်ဘူးလားအဲ့လိုနေနေမှာ노ပါ노ပါတကိုတော့ဖြောင်းနေပဲလို့ဘူးလားတကိုတော့ဖြောင်းတကိုတော့ဖြောင်းပဲအိမ်မှာလုတ်တယ်အိမ်မှာလုတ်တယ်ဒီချိုးကနေမှာဖူရိုင်းနေတူတွဲပြီးလုတ်ဘူးလားဘာကြီးလဲဘာကြီးတော့မလုတ်ပါနဲ့ဖူရိုင်းဘာလုပ်ရလဲလုတ်တယ်ပါနေပြောပါနဲ့ဟုတ်ကဲစက္ကန့်10စက္ကန့်ပဲကျွန်တော်လေလုတ်ဘူးလားလုတ်ဘူးလားလုတ်ဘူးလားကျတူကြိုက်လာမင်းကြားပါလေမင်းကြားမှာသွားပြီးတော့ရုပ်ရှင်3 2 1အာတီဗီတီဗီဟမ်ဟမ်ဟုတ်တယ်တီဗီနီနီခင်စောဖြစ်မယ်နီနီခင်စောအာနီနီခင်စောနီနီခင်စောလေအာတီဝိုင်ပေါ့ပါတီခင်စောတော်ရကျဲကဲဟုတ်ပါပြီအခုဆိုရင်ကျွန်တော်တို့စုံစမ်းဖို့အတွက်နောက်ဆုံးတယောက်ပဲကျွန်တော်လေကျွန်တော်ရဲ့စုံတော်ကြီးရောအစင်သစ်ဖြစ်ပြီလားဖြစ်ပါပြီအစင်သစ်ဖြစ်ပြီဆိုရင်နောက်ဆုံးမရိကညာလေးတွေရဲ့ကိုရွှေချောင်းမေးလို့ရပါပြီ။ဟုတ်ကဲ့ပါ။တယောက်ဆောင်လား။ဆောင်ဦးလေ။အရှမ်းလူမျိုးလားမသိဘူး။ရှမ်းလားမသိဘူး။တိုင်းရင်းသားလား။ရှမ်းလူမျိုးမဟုတ်ဘူးလေ။တိုင်းရင်းသားလည်းမဟုတ်ဘူး။အာအခုကြိုက်နေကြီးစားနိုင်ငံညာသူလား။
ကောင်းအောင်အနဲ့ရောင်လားတက်တူးထိုးထားလားတက်တူးတက်တူးထိုးထားတယ်ထိုးထားတယ်တဲ့ဘယ်ညမှာလဲယောက်ျားစိတ်ဟုတ်လားဟုတ်လားအော်ဟုတ်တယ်တဲ့ကြာပြလိုက်ကြာပြလိုက်လောက်ပါလောက်ပါအဲ့ဒါလည်းမလုပ်အောင်လေဟုတ်ကြာတော့ဒီလိုပြောတာပုံပါတယ်ဘယ်လိုဖြစ်လဲနာမည်ကနှလုံးထက်ပူသလားပိုင်စီရဲထုံးတယ်ဟိတ်ဘာမဆက်ပူလာတယ်လို့ပြောတယ်ပူတယ်ပူတယ်ပူတယ်ခုနအဆိုးတော့လို့ပြောတာခုနှလုံးရှိရလို့ပြောလေစဉ်းစားကြည့်လိုက်အဆိုးတော့အဆိုးတော့လားအဆိုးတော့လားဟုတ်ဘူးအယူဆောင်ညစ်ထောက်ခါလားညစ်ထောက်ခါလားညစ်ထောက်ခါအောင်နဲ့ညစ်ထောက်ခါကိုနေတိုးတယ်နဲ့တယူဆောင်ကိုနေတိုးနေတိုးကိုနဲ့ချောသလားမဖြစ်နိုင်တဲ့ကိစ္စတွေမမေးရပါဘူးတယူဆောင်လားမော်ဒယ်လားမိတယ်တယူဆောင်လားမော်ဒယ်လားမော်ဒယ်လားကဲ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 တယူဆောင်လားတယူဆောင်လားအမှန်တိုင်းပြောအမှန်တိုင်းပြောဟုတ်တယ်တယူဆောင်နဲ့တင်းစက္ကန့်ညစ်ထောက်ခါလားမသိဘူးမဟုတ်ဘူးမဟုတ်ဘူးတင်းစက္ကန့်မဟုတ်ဘူးသေယုတ်ဘသူလဲရောဆောင်းနေတော့ချိန်နေကုန်နေပြီနော်တယုတ်ဆောင်နဲ့တယုတ်ဆောင်နဲ့ဆောင်းစင်ဆိုင်ဟုတ်ဥယျာဉ်စင်ဆိုင်ချင်းများဝယ်ရှိမဲတချင်းဆိုဘူးလားအိမ်မှာအိမ်မှာဆိုရဲသူအိမ်မှာဆိုရဲကလက်တွေသွားလာကြိုက်လားကြိုက်လားမကြိုက်ဘူးကြမ်းမလေးနေဘက်သွားအိမ်နှွေးမုံလေးပေါ်ယူอ่ะယူမဲမြို့မှာပြောတယ်တိုင်းရင်သားလားဟုတ်ဘူးတဲ့ဘေးဘွားတိုင်းရင်သားမဟုတ်ဘူးတဲ့ကချင်းလူမျိုးတဲ့ပြီးရကြိုက်လားอ๋อบีอ่ะแล้วไม่ใช่อ่ะอย่าไม่ห่มနိုင်တော့မဖြစ်နိုင်ဘူးညာပဲလဲသွားဦးဘီอ่ะဟုတ်တယ်အရက်ကြောက်ဒီစားလဲမဖြစ်ဘူးအရက်ကြောက်ရဲ့လား10 second ခေါင်းကြိုက်လား10 second မကြိုက်ဘူးမကြိုက်ဘူးပြို့လားပြို့လားပြို့လားပြို့ပြို့လားပြို့လားပြို့လားအာလူပြို့ရဲလူပြို့ရဲမမလေး2ယောက်ရှိရဲမိမ3ယောက်ကလေးလဲ4ယောက်ရှိရဲနည်းနည်းတော့သူอ่ะညင်နေကွာလူပြက်လုတ်ဘူးလားတော်တော်ညင်နေလူရှင်တော့လုတ်ဘူးလားလူရှင်တော့ဦးရောင်လို့ခုလာတဲ့ဦးရောင်ဘူးရယ်ယုံလို့ပြောလိုက်ဟဲ့ကောင်းပါလေးတွေရောရေးစားထားဘူးလားဖိုးထားဘူးလားရေးစားတော့ရှိတယ်ဟဲ့ဒီရွေးကြမှာမိမပါဘာကြားလဲဘာရောက်လဲလဲဂျင်းစော့လားစစ်တာစော့လဲတော့ဗလာနဲ့ရပါပြီရပါပြီရပါပြီညထုတ်ကောင်တစ်မိနစ်ပြေးသွားပါပြီတစ်မိနစ်ပြေးသွားပါပြီညထုတ်ကောင်ပါကဲအခုဆိုရင်တော့ဘလို့လဲဂျင်းလဲစော့လဲစိတ်ကြိုက်မေးလဲဟာမေးတော့မေးတယ်မဲ့သူကလည်းအမှန်တိုင်းဖြေတယ်လို့ပဲဟိုနှစ်ယောက်ကအမှန်တိုင်းမဖြေဘူးဖြေပါလေဖြေပါလေသူလိန်ပြီးတော့အမှန်တိုင်းဖြေတာဟာအလေကနေရောက်ခါနေနေမနိုင်ဘူးနေနေကွာကဲအဲ့တော့ကျွန်တော်တို့ရေသူတို့ရဲ့တီဆိုဖြော်ဖြော်ပြီးလဲပြီးသွားပြီခက်မှန်းပြီးသွားပြီနော်ဆယ်လီဆုံတော်ကြီးရေလဲတိတင်းတလောက်တိသွားပြီလို့ချောင်းနဲ့လူတွေလဲချောင်းတော့မဲတိတင်းတလောက်တိသွားပြီလို့ကျွန်တော်ထင်ပါတယ်တိသွားပြီပေါ့တိသွားပါပြီအဲ့တော့သူတို့တွေရဲ့ဒီဆိုဖြောပြင်းမှုလေးတွေကိုတစ်ခေါက်တော့ပြန်ပြီးတော့ခန်းစားကြည့်လိုက်အောင်ခင်ဗျာ။ကောင်းတယ်။ကောင်းတယ်။ဟုတ်ပါတော့ကောင်းတယ်။ပြန်စဉ်းစားမယ်။ဒီလိုနဲ့ဆက်ရှင်ပန်းပြန်ပြီးတော့တော့တည်းရဲ့Yeah, it's